မင်္ဂလာပါ baby လောက်ကနေကြိုဆိုပါရစေ ဒီနေ့တောင်းမဲ့ဆိုင်လေးကတော့မာလာရဲ့နားမှာရှိတဲ့ PS Cafe ဆိုတဲ့ဆိုင်လေးပါ Friday night လေးဖြစ်ရာသီဥတုလေးတာရတာမို့လာရတဲ့သူတွေအများကြီးပဲဆိုင်အောင်ရောက်ပါပြီဒါကတော့ PS Cafe လာလို့ရှိရင်မဆောင်မဖြစ်လေပါ ဒါလေးကတော့အမေသားစတစ်လေပါ ဒါလေးကတော့ဘဇွန်ပါစတာအဆက်လေး တောက်စရာကတော့ Ice Americano မှာလာပါတယ်ခုစီကပီဇာနဲ့စီဇာဆက်လက်လေးဆောက်လို့ရန်ကောင်းတယ်ဒါကတော့ဝက်နံယိုမှာ sauce အချိုလေးနဲ့ဆောက်လို့ပြီးရဲ့ချိန်မှာပေါင်သွားပါပြီSee you next time.